တမတော်နေရာမင်းသမီးပဲဖြစ်ခင်နေရာခင်စားတာကွာအရန်ကုန်ယူနေရာဒီသူနဲ့တူသူရိုက်ရတော့ဒါကအတုဆွထားတယ်ဘယ်လိုလဲမလေးဩဒီတော့ဒုက္ခကဲအဲဘလူးချေးစားရတယ်ဖြစ်လားဆက်စွတ်3000နဲ့ဝယ်စားဘူးလေဩငှားတာ तू ငှားပြီဟုတ်တယ်ဒါငှားထားကြတာလေဟုတ်တယ်ငှားလာကင်ကြတာရိုက်ကူးရေးလို့ရှိလို့ရိုက်ကူးရေးရှိလို့အဲ့ကျွန်မအိုသေးဘူးလေဩဒုက္ခဘိုးလိုရင်းအရင်မှုတ်ချက်လားလေခုနောက်ပဲအရင်ဖူးဖူးလေမပူစုခေါ်တာအဲမဟုတ်ပါဘူးဒီနေ့ကစူရီနဲ့လင်းနယ်က Lucky Diamond စိတ်ဆိုင်ကြော်ညာလေးတခုပေါ့နော်ကြိုက်နေပါရဲ့ရှင်ပြီးရေးစပါလေဟဲ့ဒီချီကိုပါလားငါ့ဆိုင်ဝယ်လေးကြတယ်မလေးမလို့မွေးရဝယ်လာတာအဲ့နှစ်ယောက်ဒီလိုရိုက်ကူးရေးမှာစုံလာတော့ပထမအဆုံးပေါ့နော်ဒီလိုမျိုးခင်တာကတော့တမီ9နှစ်10နှစ်အရွယ်လောက်တည်းကအမနဲ့တော့ခင်တာပေါ့နော်အမအဲ့တော့တမီးကခု16နှစ်ဟုတ်ကဲ့ဟုတ်ကဲ့တမီးလည်းပြန်16ပြည့်မယ်ရှင် Congratulations ဟုတ်ကဲ့ပါမမဟုတ်ကဲ့ဟုတ်ကဲ့အားလေးတော့ဒီရာအခုမှဒါလူ commercial လေးကြတော့စုံဖြစ်တာပေါ့နော်ဟုတ်ရင်တော့ဘယ်ဒီမှာဆိုပွဲတက်ဒီမှာဆိုအရင်တော့ဘာမှမဟုတ်ပွဲမတက်ခင်နေရွာလေ Sweet ပိုးတဲ့တိုင်းဖွင့်နေရ Sweet ဟုတ်တယ်ပိုးတဲ့ဖွင့်နေရ Sweet ကတည်းကလင်းနေရခင်တာ Sweet ဒီအနုပညာလောကရဲ့မလုတ်ခင်ကြရမတ်လင်းနေရခင်တာအရင်ခင်ကြရကျမမင်းသမီးမဖြစ်ခင်နေရခင်စားတာကွယ်ဟုတ်တယ်ဟုတ်တယ်တော့အဲ့လိုပဲပြောလိုက်မယ်ကွယ်ကျမတို့နေရမင်းသမီးမဖြစ်ခင်နေရခင်စားတာကွာအရန်ကုန်ယူနေရတယ်သူနဲ့တူသူရိုက်ရတော့အဲ့လိုပေါ့နော်ကျမအရန်ပြောကိုလေးလေအကျော်တစ်ခု3000နဲ့စားမယ်ဟဲ့ဘလူးချေးစားရတယ်ဖြစ်လားဆက်စွတ်3000နဲ့ဝယ်စားမှုလေမလေးရဲ့အခုဟိုအောင်လဲဆီကအရန်ကြည့်ချင်တယ်ဖရလဲရွှေထူးနဲ့ဟောကရွှေထူးနဲ့သမီးတကယ်တော့သမီးသမီးအကိုအဲလုတ်ချစ်တယ်နော်ရောင်စုရလေသမီးပဲဆိုလုတ်ချစ်တာနော်သမီးအကိုဖြစ်တော့ရှေထူးစင်ကြိုက်တာပေါ့အဲကြိုက်ပါရဲကိုရှေထူးစားတော့လေကိုရီနဲ့ဆိုအန်ဝင်ဝင်စားတော့ဖြစ်တာပေါ့ဘယ်လိုအဲဟိုက်ကိုပြောတာနော်သမီးစားအရက်ရှည်တယ်လေအရက်ရှည်တော့လေလေ level level လုတ်ချစ်တာလား level 2တယ်အခုစတော့စားမမြင်ရအောင်တော့ဆိုဟဲ့လားဟုတ်အဓိကဆွေရလေအဲ့ဟာလေးကိုတတိထားမိတာလို့ပြောမလဲအများစုကလေဟာတလေးတွေပဲရိုက်ကြရမှာတော့အဲ့ကားလေးကဒါဟာတမဟုတ်ဘူးနော်ကြည့်ရတာဟိုအရှင်ပုံစံမျိုးနဲ့ဟော်ရာလိုမျိုးထရီလာလိုလိုအဲ့လိုမျိုးရိုက်ထားဆိုတော့စိတ်ဝင်စားမိရဲ့အဓိကမှန်းလို့မရတဲ့ကားလေးတသိန်းကိုမှန်းလို့မရတာမိပုံမှန်ဆိုလို့ရင်အဲ့လိုကားတိတ်မရခင်အဲ့ဒီကလက်ထိုင်ပြတာကိုရွှေသူကြောင့်ပါအမပါအောင်လေခက်တည်းရိုက်ပါအောင်ဆီမဟုတ်လေအဲ့လေဟိုပါအောင်ရှင်းဟိုဟွာပါဗာလဲရိုက်မယ်ဆိုတဲ့ခါကျတော့ဒီတဲနဲ့လည်းခင်တယ်လေရွှေမုံနဲ့ကလည်းခင်တယ်အခုရွှေတူနဲ့ကလည်းသူတို့မင်္ဂလာဆောင်တော့ကနင်းတော့လည်းမေးထားတာဆိုတော့ခင်နေတာပြီးတော့အာဒီ producer တွေနဲ့ကလည်းမိသားစုလိုဖြစ်နေတာပေါ့နော်အဲ့တော့ရိုက်မယ်လို့ကန်းတန်းတော့အာဇလန်လေးဖတ်ပြီးတော့ရိုက်ဖြစ်တာပါဟုတ်အဲ့ကျမမအိုသေးဘူးလေဩဒုက္ခချက်ချင်းကွယ်မလေးမင်းဖြစ်စားကိုလိုက်တာဟဲ့မနှောရပြက်မယ်နော်အေးကျမဘိုက်ကြည့်တော့ဖတ်ကိုယူချအောင်ချဆိုလေမမလေးဘိုက် YouTube ပဲထည့်ထားလိုက်မမဆိုလေမမလင်းပေါ့မေမေလေးကိုခေါ်ရပြောရစင်စင်ပါမေမေလင်းဆိုသူနည်းနည်းမနှောပြက်တယ်ပေါ့နော်အဲ့လိုမမအခုတော့16နှစ်ပြောနေညီမရဲ့မမမမโอเคโอเคဒီနေ့ကတော့လူပုံစံကြီးလေးနေချင်းနေကျုံမတော့ပြောလို့မရဘူးပေါ့နော်အဲ့လိုလေးပေါ့ဒီနေ့ကတော့ဇက်ကတော့မပုစုရဲ့ဇက်ကလေးပါပဲဟုတ်အဓိကတော့ဒီ Lucky Diamond ကိုရောရွှေရောနည်းနည်းကြည့်ရှုရတဲ့သူလဲ entertain ပြမဲ့ပုံပေါ့နော် entertain ပြမဲ့ဟာပဲသူ happy tag လေးသွားထားတာပေါ့အဲ့လိုလေးပဲသွားထားပါတယ်ဘိုးလိုရရင်မှုတ်ချက်လားလေခုနောက်ပဲအရင်ဖူးဖူးတယ်အဲ့လိုရှိရရေရီးတယ်တင်ပေးပါအောင်အဲ့လိုနည်းနည်းရည်တတ်ချင်တာမိမသားဆန်စွာပေါ့နော်အဲ့လိုလေးရန်ကုန်ညီမလေးတွေလို့လေအဲ့ချော်လေးစပင်းကောင်းလိုက်တာမပူစုရဲ့တော့တောက်တာလေးစပင်းတန်စေးတွေတတိငါးပူတယ်မလိမ့်တော့ဘူးတဲ့တောက်ချလိုက်တာတဲ့မိမလူကြီးအရင်တယောက်ကမနဲ့ရှော်တော့အဲကောင်းလိုက်တာနော်စစ်စစ်ဟုတ်ကဲ့သိပါပြီခရောက်မှတ်ရတယ်ရှင်လင်းလူကြပါဆိုဘယ်ပေါ်လူပါမတ်ပြားဘာမှမရှိဘူးတောင်ပြုံးသွားတော့ကပဲကားကြီးနဲ့သွားကြတယ်တခါမှတ်မိတာဟမတ်တင်ကြီးရုံးနဲ့မတ်တင်ကြီးရုံးနဲ့အဲ့ဒါအဲ့ဒါတခုရဲ့ပြီးတော့ပုံစားကြရတယ်နော်အဲ့ဒါပဲအမတ်တရရေလို့မရှိပါဘူးလင်းလူပဲလည်းမဟုတ်တော့လေအမတ်တရမရှိဘူးမလူချင်ဘူးဟုတ်တယ်ဟာဘယ်ဘာဖြစ်သွားအတန်းဟာမလူချင်ဘူးသမီးတောက်တယ်ဟဲ့ချက်ချင်းသမီးဆိုသမီးဒါဆွေရဲ့ချက်ဖို့ကောင်းတဲ့ချက်လေးဆိုတော့ဘာလဲအဲ့ဒီကပွင့်လင်းနဲ့အဓိကနံပါတ်1ချက်ကလူတိုင်းကပွင့်လင်းနဲ့ကုံငယ်ယူသားတဲ့ကုံငယ်ငယ်ကုံငယ်ကဘာမှမဝယ်လို့မရဘူးလေအဓိကကျမတို့အရင်ပွင့်လင်းလို့မျက်ကောင်လုံးနေရတာလေဘယ်အချိန်နောက်ကရိုက်မလဲဆိုတော့လေကျမဆိုလို့ကျမပြောနေတာတန်ခမောက်ဝယ်ထားရတာတန်ခမောက်လည်းအရင်စောင့်လို့မရအောင်ဩကဲတနာဟွာအဓိကမဟုတ်ဘူးလို့ပေါ့သဘင်ပြတ်ဆိုလို့သူစားတော့ပို့ပူပါလေ
အောက်ကသပင်ရောအပေါ်ကသပင်ရောတာခပါဘူးအတုဆိုတာလူတိုင်းလိုက်တာမဟုတ်ဘူးလေဟုတ်ကဲ့ပါမဲ့အတုကောင်းမှတော့ तू သိပါပါဘီအဆလာအဆလာ baby မို့လို့ပါနော်အဆလာ baby မို့လို့အဓိကကတော့ဘယ်လိုပြောရမလဲတရားပါလူတရားမှာပတ်စံနဲ့ဝယ်လို့မရတာဒီလိုမျိုးရိုးသားမှုပွင့်လင်းမှုဟမ်မဆောင်ငဲကုံအဲဘယ်လိုဖြစ်ငဲကုံအရှမ်းကွယ်ငဲကုံလေးပေါ့နော်ဒီတက်ငယ်ချင်းရေကဲတော့မထိုင်လိုက်တော့ကျုံသွားလားနော်အားကြောင့်မလို့ငဲတယ်ငဲတယ်အားကြောင့်မလို့ဝယ်ယူလို့မရတဲ့ဟာကຢာထဲမှာအဲ့ဒါပါတယ်ဒီခေတ်အခုခေတ်မှာကျတော့ဘာပဲပြပြလာပမှုဆိုလဲဒါဆွေးတော့မျက်နှာတွေပြပြလို့ရတယ်အကုန်လုံးပြပြပြင်လို့မရဘူးခေါင်းပြတ်တော့လဲလို့မရဘူးလဲလို့မရဘူးအရက်လက်ရှည်လို့တော့မရဘူးနော်ဟုတ်ကဲ့ရက်ရှည်လို့မရဘူးမတော်ဘူးပြင်နှုတ်ရပြောတာပဲကျမကတော့ရှည်တာကြိုက်တာအရက်ပြောတာနော်အေးမအေးမအဲ့လိုမျိုးကြမလို့ဆွေးတော့ကတော့စိတ်ကိုတော့အဓိကပေါ့နော်အကောင်းဆုံးလူဖြစ်ရတဲ့ခဏလေးမှာကြီးကြီးလင်းလင်းလေးနဲ့ပေါ့အဲ့လိုလေးပဲနေကြတယ်မလင်းဆိုလဲအဲ့လိုပဲပုပ်ပလဲလဲနဲ့ပြပြပွားပဲနေတတ်မကျေနိုင်တဲ့ပြောလို့လည်းဘယ်တော့ရိုက်ခံမလို့ဒီလိုပြောတယ်အဲ့ရလေတိတ်မကောင်းအမှန်တိုင်းပြောဟန်ဆောင်နာကိုဒီခေတ်ကပို့ပြီးတော့ကြိုက်ကြတယ်ပေါ့နော်ဟန်ဆောင်ငါမူပို့စီရိုကြတော့အဲ့လိုတိတ်ဟန်ဆောင်တဲ့ဘူးဒဲတွေပဲပြောတတ်တော့နည်းနည်းတော့အဲအဲ့လိုဖြစ်နေတာဟုတ်ကဲ့အဲ့နည်းနည်းအနေများဘာအကြီးကအင်းကြီးဝတ်ထားပါလားကဲချောင်းသာရိုက်သွားလိုက်ပါတော့နောက်ကတောင်လေးတွေရိုက်ပါတော့ကြာကြာရှိဟိုကပြောသလိုပဲအမေသာဘန်းနဲ့ပတ်လက်လဲတာစိတ်ညစ်တယ်တကယ်နော်အဲ့ဒီချက်ကောင်းတယ်ချက်အကြီးကသူ့ရဲ့ပုံစံကကွဲထွက်နေရယ်ကွာကြည့်လိုက်ဘယ်လိုဘယ်လိုကွဲတာလဲနှကောင်းလေးပေါ့အေးအဲ့ကျလို့ပါတော့အရက်အမောင်းရောအသားရေရောတိတ်လာတယ်ဆွေးတို့အမျိုးသမီးတွေထပ်တော့သူကယူဆိုင်ထားတာအရင်တိတာတရားထိုင်တာလေကြည့်လိုက်ရင်ကြည်လင်ပြီးလာတာပေါ့နော်ကျပြီးတော့ကျတော့တခါဝွင့်ဝွင့်လင်းလင်းနဲ့အကြည့်လိုက်ကွာအမြင် fresh ဖြစ်နေလူတယောက်ကလေသိရမလား active ဖြစ်နေအဲ့ဒါလေးကိုသဘောချရဆွေးတို့ကသဘင်အရှိန်ဆက်ဖြစ်တာဒါကတူစထားလေဘယ်လိုဖြစ်လဲ။အဲမလေး။အော်ဒီတော့ကဲကဲ။ကျွန်မကောင်းတယ်ဆိုကျွန်မနှောက်နေတာ။တလူတရားကိုမပြောချင်လို့ကိုရှင်ပြောတော့သိသွား යි ။စပင်းလို့ညက်တာတော့ကျတော့အတူလေးစထားတာပါ။ဒီလားရှင်ဝတ်ထား။ဘာမှတတ်တကြီး။ဟမ်။ချိတ်ပါတယ်စပင်းတူလဲဆွေက crazy ဖြစ်တယ်။လောကမှာကိုယ့်ရဲ့ဖြစ်တည်မှုကိုအကြိုက်တာကောင်းပါတယ်နော်ဟုတ်စင်နော်။အမှန်တော့လေကိုကိုယ့်ရဲ့ဖြစ်တည်မှုတိုင်းကိုလက်ခံနိုင်တာအကောင်းဆုံး။ဟုတ်တယ်ဟုတ်တယ်။အတူဆိုခဏပဲ။အတူဆိုခဏပဲ။ဟုတ်ကဲ့သမီးတို့ပြောတာပါနောက်ပြောကိုရဖြစ်တည်အိတ်ကလေးလည်းပြောရှင်။အော်ငှားတာသူငှားပြီဟုတ်တယ်ငှားတာကြတာလေဟုတ်တယ်ငှားလာကင်ကြတာရိုက်ကူးရေးရှိလို့မရိုက်ကူးရေးရှိလို့ဟိုပါ brand စင်စင်လေးပေါ့အဓိကတော့လေဟို brand လဲကင်တာကောင်းနေနော်ဟိုကင်တာမကင်တာလဲအဲ့လိုပေါ့အဓိကတော့စိတ်ပါပဲရွှေပြောတယ်လို့ပဲကျမတို့ကငှားကင်တယ်သူများပြင်ယူလိုက်တယ်ဘယ်တော့မှကိုမဆန်တဲ့ကိုမွယ်ဟုတ်ဟုတ်တယ်လေအမှန်လားအမှန်ပဲတတတာပေါ့သူဘယ်ဟာဘသူအိတ်လေကင်ကြဟိုနေရာလို့သူအိတ်မမြကင်တာအစင်ပြေတယ်လို့ကင်လိုက်တာပဲငါခိုးလာတာလေမန်နေကုန်းနေခဏငါပါဆိုငါခိုးလာလာနောက်ဆက်စကားဟောအားလုံးပဲကျမတို့လေစိတ်ချမ်းသာကြပါစေလို့ပဲပြောချင်ပါတယ်ဘာလို့ဆိုစိတ်ချမ်းသာမှကိုကျမ်းမာမှလှုပ်လှုပ်နိုင်တာလေစိတ်ချမ်းသာကြပါစေဖြစ်ချင်တော့တောင်းတတော့အရာများအလုံးလေးပြေးကြပါစေလို့ဆုတောင်းလို့ရှိရှင်ဟုတ်ကဲ့ဟာလင်းရောပေါ့နော်ဒါလင်းတို့ကိုကုသပေးကြတဲ့တူတယောက်ချင်းစီတိုင်းကိုချစ်ပေးကြတဲ့တူတယောက်ချင်းစီတိုင်းအားလုံးပေါ့နော်ဟိုဒီကျမ်းမာရေးကြီးကောင်းကြပါစေပြီးတော့အဓိကကျမ်းမာရေးကောင်းမှလည်းလူဆိုတာကအလုံးလုံးနိုင်မှာအလုံးလုံးနိုင်မှာလည်းဘဝရက်တည်မှုနဲ့ဖြစ်တည်မှုတွေကိုတောင်းတနေရပံ့ပိုးပေးနိုင်မှာဆိုအားလုံးဟိုကျမ်းမာရေးကြီးကောင်းကြပါစေနော်ကုသပြောသလိုပဲစိတ်ချမ်းသာပါစေလူချမ်းသာပါစေလို့ဒီနေရာကနေဆုတောင်းပေးပါရှင်